เจตุรอศีเอกมหาปณิฏฐะมโหกุเสียรพระอาจารย์อมราปุราမျိုးမင်္ဂလာရိတ်တာတမယုံကြီးဘော်တွင်368ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခွေးကျင်ကြီးပုံရဥပမာပြ၍ဒိဋ္ဌိဝီစီကိစ္စပြုတ်ရေးတရားတော် ဝိပဿနာမလုပ်ဘူး။ဘာလို့ရမလဲ။ဝိပဿနာမလုပ်ဘူး။ဒိဋ္ဌိ၃မျိုးဖြုတ်ရမယ်။ဒါမှတ်တယ်။ဝိပဿနာမလုပ်ရင်ဘာမှမလုပ်တော့ဘူး။ဝိပဿနာမလုပ်ရင်ဒိဋ္ဌိ၃မျိုးကိုဖြုတ်။မလုပ်ဒိဋ္ဌိ၃မျိုးကိုမဖြုတ်ခွဲနဲ့ဘုရားတရားဓမ္မတွေ။ ဥပဒနာလုံးလို့ရှိရင်အစကားကုသိုလ်ဆိုချက်မှာမဟုတ်ရဘူး။မှန်ပါပါဗျာ။ဒါပြန်ဥပဒနာမလုပ်နေ။ဥမာရံတို့ဒီရက်ကကြီးများတို့ဘာလုပ်ရမလို့မဲလို့ချင်းတိတ်ချိုးရမယ်။မှန်ပါပါ။တတိယဆုံးမြို့မှန်ပါပါ။နားရှောင်ပြိတ်။ ແລະມາດີແຕ່ລະກະຕຽວລະມາປະອຸເດນິເປດີດາອັນໄມ້ນັ້ນວິປະຕະນາມະລົງນີ້ບາລຸຍາມະລົງແມ່ລະຊິເທດທີ່ໂຕມືຜິວວ່າແມ່ມາລະບາລຸເດດີໂຕມືຜິວວ່າວິປະຕະນາບາມະລົງແນ່ອົງຕະນາລະອາລົງມາຫມັດຈັບນະວິປະຕະນາບາມະລົງ အသိဉာဏ်ကိုရင်ပေးရအောင်။ဟုတ်ပါဘူး။အသိဉာဏ်ရင်ပေးရဖို့ခမည်းတော်ဝန်ရမှာ။ဒိဋ္ဌိသုံးမျိုးကနှမျိုးကတော့သေချာကတ်တယ်။သုံးမျိုးစလုံးကလည်းမကတ်တယ်။ဒါတော့ဘယ်ဘက်ကမယ်လဲ။မှန်မသိတော့။ဒီကမေးကြည့်မှာပဲသိမှာ။ဒီရမရမ။ဘုရားရှင်နဲ့တွေ့။အပင်ရဲ့နဲ့ ဒုက္ခသစ္စာခန္ဓာကိုယ်ကြီးနဲ့ဒီလိုနေရတာထောက်လို့ရှင်ဒိဋ္ဌိသုံးမျိုးကံွက်တယ်လို့ပဲလို့ကိုယ်ကမှန်ပါပါကိုယ်ကမှဘုရားရှင်နဲ့လွဲခန္ဓာဝိညာဉ်ချမ်းပြီးသံဃာရင်လျှောက်လဲဒါဘာဖြစ်နေလို့လုံးဝမဲလို့ရှင်ဖြင့်ဒိဋ္ဌိသုံးမျိုးရှိရအတွင်းနှမျိုးကံနေလို့ပဲမှန်ပါပါမှန်ပါဗျာမှတ်ချပါတယ်မှန်ပါ ဘုရားအာမထုံနေဒိဋ္ဌိသုံးမျိုးရှိရတယ်။နှမျိုးတော့ပြန်ကန်နေတယ်။အဲ့ဒီနှမျိုးကိုဖွာပြီးမှသာရင်ဒိဋ္ဌိကရှင်းမယ်။မှန်ပါဘူး။ဒိဋ္ဌိရှင်ပြီးမှဝိဇိကိစ္ဆာကရှင်အောင်လုပ်ပြအောင်။ဒိဋ္ဌိဆိုတဲ့အမှားရှင်ပြီးပြီးနောက်ဒိဋ္ဌိသုံးမျိုးကိုအရှင်းပြီပြန်ပြီးရတယ်ညာထဲမှာရှင်းသွားပြီ။ဒီဒိဋ္ဌိသုံးမျိုးတော့ ခန္ဓာထဲမှာမရှိတော့ဘူးဆိုတော့မှဝိဇိကိစ္ဆာကိုရှင်းပေး။ဝိဇိကိစ္ဆာရှင်းပေးတော့ဒိဋ္ဌိယဝိဇိကိစ္ဆာရှင်းပေးတဲ့ခါကျတော့မှခန္ဓာကိုယ်ထဲမှာအိစ္ဆတရားရှိတယ်ဘုရားလည်းညံ့ညံ့ပြတော့မှဘုရားကလည်းမှတ်တယ်။အဲ့ဒါမှနမောအဲ့ဒီပြနဲ့ရုပ်ချက်နန္ဒေဝေနာရေ စိတ်ထဲမှာကဒီတိုင်းကဟောလို့ရှိရင်ဒီချင်းဒီချက်မှာဒိဋ္ဌိဝင်နေတာမှန်ပါဘူးဒီဒိဋ္ဌိဝင်နေလို့ရှိရင်ဘယ်လိုပဲအပေါင်းအထုတ်မရပါဘူးလို့မှတ်ပါမှန်ပါဘုရားတစ်ချက်ချက်သုံးရချက်ပဲအကျင့်ပုဂ္ဂိုလ်ဒိဋ္ဌိသုံးမျိုးနှမျိုးရှိထိုပုဂ္ဂိုလ်နိဗ္ဗာန်ရလိမ့်မယ်လို့လည်းနံဖို့ ဒိဋ္ဌိသုံးမျိုးရှိရတယ်နှမျိုးလို့ပြန်ကိန်းနေလိမ့်မယ်ကွာအဲ့ဒါရှင်းပြပေးနေမင်းတို့နိဗ္ဗာန်ရလိမ့်မယ်ငါပြောရမှာမဟုတ်ဘူးမှန်ပါဘုရားငါပြောရမှာမဟုတ်ဘူးဒီမဟုတ်ပါဘူးရှိရှိတော့ခရရလည်းဒိဋ္ဌိမကင်းပဲနဲ့ဥပဒနာအထုတ်လို့မဟုတ်ရလိမ့်ပြီလို့ရှင်းပြရတယ်ဘုရားအဲ့ဒါအခုအကျမနဲ့လာကြတယ်ဒကာရမလေး ဘုရားနာတော့ပါ
ပန်းလေးရရှင်းမှုကအရင်ပါလားဒါကိုတင်နာမှာသာနားလည်ကြနော်ဒိဋ္ဌိရှင်းမှုကိုတည်ထားရပါဝိရိယရှင်းမှုကိုနှစ်ထားပါအဲ့ဒီနှစ်ခုရှင်းပြီးဒီနောက်မှာဥပဒနာသုံးထားပါဒါရှင်းနေတော့လုံးကြတော့မယ်လို့ပါမီဖြစ်ရင်ဟုတ်ခဲနဲ့အာရမေကိုယခုရအေးယခုရမှာပဲနိဗ္ဗာန်ဆိုတာဆိုလို့ရှိရင်ဖြင့်တရားသုံးမျိုးကိုဒိဋ္ဌိကိုတဏ္ဍာပါရှင်း၍ဝိဇိကိစ္စနဲ့နံပါတ်ရှင်းပြီးတော့ဥပဒနာသုံးနာမှကြမှာအလုံးလို့လို့ရှင်းဖြင့်ဒါလမ်းမှန်ဆုံးပဲလို့မှတ်ကြပါဘုရားလမ်းမှန်ဆုံးပဲမှတ်ကြပါဘုရားလက်ထက်ကယန်းတွေအနုဗျာရဆိုတဲ့ယန်းတွေတရားထုတ်ပတ္တဝါရှိတယ်ပတ္တဝါသိရင်နိဗ္ဗာန်သွားသူစိတ်ချင်ပတ္တဝါရှိသလားဆိုတဲ့ဒိဋ္ဌိကလည်းကပ်တယ်ပတ္တဝါသိရင်နိဗ္ဗာန်သွားသလားဆိုတဲ့ဝိသေကိစ္စကလည်းရှိဒီနှစ်ခုရှိနေတော့ဘုရားကြောင့်တော့အနည်းလေးအထောက်ပြုရရမရနောက်ဘုရားဒီနှစ်ခုရှင်းပြရဒါဖြင့်ဒီနှစ်ခုရှင်းပြပြီးအထုမှရတာကိုတရားကိုယ်တော်တိုင်းရှင်းပေးလို့ဒီနုရကရံလေးရသွားတာ၆ခုပြန်လာတော့ရှင်မကကိုဥစေရသိချင်ကနေလို့ရှင်သာရိပုတ္တရာဖြည့်ရှင်းပေးမှရံတဲ့တက်တာ၆ခုပြန်လာတော့ဒိဋ္ဌိမကွာဝိသိကိစ္စမဖယ်ရှားနိုင်လို့ကြည့်တယ်လို့ပဲအထုပ်အထုပ်ပါကုသိုလ်လာဖြစ်မှနိဗ္ဗာန်မရဘူးတသေးချာမှတ်ချက်ဒိဋ္ဌိဝိသိကိစ္စမပွားဘဲနဲ့ဥပဒနာအထုတ်နေကြလို့ရှိရင်ကုသိုလ်သာရမယ်နိဗ္ဗာန်မဖို့မရမှန်ပါပါဒါသေချာမပါဆရာကြီးကရင်ကိုပြောနေတာမှန်ပါပါအမှန်တန်ရေးကြည့်ပါလေခင်ဗျားတို့ရောက်ကြည့်ရောက်လာလို့အမှန်တန်လည်းဘုန်းကြီးကံရှိတဲ့ပုဂ္ဂိုလ်ကိုလည်းတွေ့ကြတာမှန်ပါပါတော့လည်းတွေ့ဖို့မလိုပါဘူးဒါကြောင့်ဥပဒနာမလို့ဒီဒိဋ္ဌိပုံမျိုးခွာတယ်ဘာမဥပဒါမလုပ်ပါနဲ့ခင်ဗျားတို့ကိုရောက်လာတယ်။သမာဓိသာဖန်နေပါ။သမာဓိသာဖန်နေပါဥပဒနာကိုပြေကုန်ပေးလိုက်ပါဦး။စိတ်ကနှောင်းရထားပြီးကာရရှိတာဒီစိတ်တည်းတင်လို့ပြန်ဘာမှမလုပ်နဲ့။စိတ်မပြေရင်လည်းထိန်းထားရပါ။မှန်ပါဘူး။ဒါပြန်ဘာမှဖြစ်တဲ့တူပဒနာလည်းမလုပ်ပါနဲ့။မလုပ်ပါနဲ့အဲ့ဒါလုပ်လို့ချင်းခင်ဗျားတို့ဒိဋ္ဌိမကွာဝိသိကိစ္စမဖယ်ရှားပဲနဲ့လုံးတယ်လို့ရှင်းမှားတယ်အဖို့မှန်ပါဘူးကုသိုလ်ကဖြစ်ရဲမညာမညာမရဘူးကုသိုလ်ကလည်းရဲနေတယ်လေကုသိုလ်ဖြစ်တယ်ကုသိုလ်ကလည်းလွယ်လေးပါမညာမညာရဖို့ကကဲရတာပါအဲဒါကုသိုလ်ကရရင်မညာပညာရတယ်မဟုတ်အောင်းမင်းတခြားကြီးကုသိုလ်ဖြစ်တာတခြားမညာပညာရတယ်တခြားလည်းမပါဒါတကျစဉ်းစားပြီးနားထောင်ပါဒါရင်တည်းပြောတော့ဒိဋ္ဌိယံခွာတဲ့ဒိဋ္ဌိယံခွာတဲ့ခါကျတော့ဘာနဲ့ခွာရမလို့လို့ပြောတဲ့ခါကျတော့ခင်ဗျားတို့ခန္ဓာဖြစ်စဉ်နဲ့ခွာရမယ်လို့မှတ်ပါခန္ဓာဖြစ်စဉ်နဲ့ခွာရမယ်ခန္ဓာဖြစ်စဉ်ကဘာလုံးလို့ပြောတဲ့ခါကျတော့ရှင်းတော့နိုင်ကိုကြည့်လိုက်ကြည့်တော့ရှင်းကနိုင်မကြည့်ခင်တော့နိုင်မြင်တဲ့စိတ်ကလည်းမျိုးလုံးနဲ့မပေါ်ဘူး။နိုင်ပဲတက်လိုက်တဲ့အခါကျတော့နိုင်မြင်တဲ့စိတ်ကလည်းပေါ်မှာ။ဒါမှမဟုတ်ငါကနိုင်မြင်တဲ့စိတ်ကမျိုးလုံးနဲ့မရှိနေတာကနိုင်ကိုပဲကိုလှဲ့လိုက်မှပေါ်လာတာကဲ့သက်။နိုင်ပဲလှဲ့လိုက်မှပေါ်။နိုင်ပဲလှဲ့လိုက်မှပေါ်။ဒါမျိုးမျိုးလုံးနဲ့မရှိဘူးမရှိဘူး။နိုင်မြင်တဲ့စိတ်ကလည်းနိုင်မြင်တဲ့စိတ်တော့မရှိပါဘူး။မျိုးလုံးတော့ရှိပါနိုင်မြင်တဲ့စိတ်ကရှိနိုင်ဘာမလဲလို့ရှင်နိုင်မြင်တဲ့စိတ်ကိုမရှိပါဘူး။ဟောဒါနဲ့ဒီစိတ်ကလေးကအသက်ကိုမဆိုရဘူးလားဆိုလိုက်ပါတော့အသက်စိတ်ကလေးလို့မှတ်လိုက်ပါဟုတ်ကဲ့။ဘုမနိုင်နဲ့ဒီအပားမြေလုံးကအပားဆိုရယုတ်ပါးလို့နော်နိုင်ဆိုတဲ့ယုံနဲ့ဒီအသားမြေလုံးနဲ့နှစ်ခုတဲ့တဲ့ခါကျတော့
苗組はね、何隻いるか。苗組はね、バリボ。何隻いるか。何隻いるか。No, no, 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 Manel lunete ma ye podlo malepa. Manel lunete ma. Ali iwa ali male nyen de kriya dia apa me de ne kwa. Nai ne nai asen na kwa te ma. Chak ne de ye ko nyen de kri ko. Onda ba le rung no pe le nyen de sei kya. So nai ya. So nai ma le ma. Ta ba sei kwa. Nyen de sei. Oh, nyen de sei ko. Oh, mi no se gripó, la verdad. Yo te hablo muy mal. Yo te hablo de la misión. No, ¿Qué es lo que se llama? Mi vida, Mi nombre es Sacho.
我呢，我比啥都，我呢嘛，罗建那些个啥处，大概讲究什么不变。我讲大姐，你那些个面得当，罗建得当，罗建那些个罗建那些的不面得当，都个嘛弄，说我那些个，说罗建那些的，那一面面貌，都面来就出来，就罗建那出来。 我们要来修车的，就路线那边。修路线那边修了，都来修车了。啊，说路线那边干的。啊，路线那边干。哎，这老李跟我别的什么，俺们叫的开车了。别嘛，谁不跟俺们开路的？俺们谁领的？谁能把咱领的？俺们讲嘛，谁不跟俺们开路的？别人家，今年那边不是这个了，不是，不叫俺们出来了。 这回一个人嘛，买的，明年嘛，买了，那么明年嘛，买了，买了这个的钱，明年这个的钱，明年这个嘛都，明年也快些，现在也快些，哎呀，钱，也没有了，全部都是用那里的，手里边的那个币，那，哎呀，明年这个的钱，买的钱出的。 这边年年里边的面子面子都没有了，这边年年里边的，哎，我这边的都买的是不？年年里边的，拉表的不干，他那是年年来了，表了不，我给他表了不？啊，哎，我这边，我这边的表了不？年年好不？啊，这下地坡，这下地坡，也没了，爸爸，你这边的，年这个表了不？不，就多，我这边这个，我这边这个，我那么大。 我讲，那吧，那得吃，那，面对个吃，罗家那这个吃，这吃呗，是不？哦，面的这个的吃，罗家那这个吃，谁不谁的？谁先读的了？没读过。面的这个，你也弄不好。罗家那这个，我那个，父亲，我爷他们那个吃，不对的。 他这个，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 他这个
ဒီလိုချုပ်တော့လူရင်းမှုတရားလေးစားထုတ်တာ။
ဖြစ်ပြရှိရင်လည်းကနေရတယ်။ဟုတ်ပါဘူး။အဲဒါဥပက္ခနာကိုအခြေခံနေတရားတဲ့ဥမာရင်ကဝုံးနဲ့ပြောပါတယ်လို့တော့
ไม่ใช่แค่ว่าเป็นเนี่ยแต่มันเนี่ยน่ะดีกว่า
ရှင်းမင်းနော်ရှင်းပါကဲရင်းနေတော့ကြောင်းငါနေမှာပြန်